မျိုးစောက်ဥပဒေကြိုးပမ်းမှုအစဉ်စဉ်မျိုးစောက်ဥပဒေစတင်တည်တည်ခဲ့တာကတော့အင်္ဂလိပ်ခေတ်ကပဲဖြစ်ပါတယ်ရှင်။စာရေးဆရာဒါရိုက်တာရွှေတုံးပြောင်ရေးတဲ့သွေးနဲ့ရေးတဲ့စာဝိထုလေးကစတင်ခဲ့တာပဲဖြစ်ပါလေ။ဒီဝိထုလေးမှာလူမျိုးခြားဘာသာကြားနဲ့လက်ထက်တော်မဲ့ပြည်မာနေတယောက်ကိုဗမာစစ်သားကြီးတယောက်ကတော်တဲ့ခေါ်ပြီးတရားဟောတဲ့အထဲမှာလွတ်လပ်ရေးရရင်ဒီဥပဒေကိုအရင်ဆုံးတောင်းဆိုမယ်ဆိုတဲ့စာသားလေးဟာမြမပြည်သူတွေအတွက်တော့မီးပြတိုက်ပေါ်ကကြာလာတဲ့ဆက်လိုက်မီးလေးတစ်ချက်ပဲဖြစ်ခဲ့ပါတော့ရှင်1942ခုနှစ်ဂျပန်အဝင်အင်္ဂလိပ်အထွတ်ရခိုင်ပြည်နယ်မောင်းတော်မြို့နယ်နဲ့ဘူးတိလောင်မြို့နယ်တွင်မှဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုကြီးကြောင့်ကျေးရွာပေါင်း250ကျော်မီးလောင်ပျက်စီးပြီးရခိုင်တိုင်းရင်းသူတိုင်းရင်းသားဗုဒ္ဓဘာသာဝင်ပေါင်း6000ကျော်တည်ဆုံးခဲ့ရပါလို့ရှင်အင်္ဂလိပ်နဲ့တူပါလာခဲ့ကြတဲ့ဘင်္ဂါလီတွေနဲ့အိန္ဒိယနိုင်ငံစစ်တကောင်းဒေသမှခိုးဝင်လာတဲ့ဘင်္ဂါလီတွေဟာမိမများများယူကလေးများများမွေးစနစ်နဲ့လူဦးရေထူထောင်လိုက်ကြပြီးမွေးဖမှုနှုန်းနှိပ်ပါတဲ့ရခိုင်တွေထက်လူဦးရေတာလာလို့ရခိုင်တွေကိုတက်ဖြတ်လိုက်ကြတာပဲဖြစ်ပါလေရှင်ဘင်္ဂါလီတွေရဲ့အကြံစီကိုရိပ်မိလို့မိသင်းမောတွေနဲ့ထွက်ပြေးသွားတဲ့အမျိုးသမီးတွေအဖိုးအဖွားတွေခလီးသူငယ်တွေကလည်းဝင်နဲ့အာမမြောင်လို့သင်းမောမှောက်ရမှာလူပေါင်းတောင်းချီပေးဆုံးခဲ့ရပြန်ပါတော့တယ်ဒီဖြစ်ပျက်ဟာဒီမာရီပြီးဆုံးသွားတာမဟုတ်တဲ့မတရားအကျင့်ခံခဲ့ရတဲ့တိုင်းရင်းသူများရောင်းစားခံခဲ့ရတဲ့တိုင်းရင်းသူများလေးကျော်အပြုခံခဲ့ရတဲ့တိုင်းရင်းသူများကိုအရင်တုန်းကအိန္ဒိယနိုင်ငံအခုဘင်္ဂါဒေ့ရှ်နိုင်ငံစစ်တကောင်းတောင်ပန်းပေါ်မှာများစွာတွေ့မြင်ခဲ့ပြီးတဲ့နောက်ပိုင်းမှာရခိုင်ဆရာတော်မေဃဝတိအရှင်နာရဒဆိုတာပေါ်ပေါက်လာခဲ့ပါတော့တယ်ရှင်ဒီအဖြစ်မှန်တွေကိုမေဃဝတိအရှင်နာရဒဆရာတော်နဲ့စာရေးဆရာဒါရိုက်တာဆရာကြီးရွှေလုံးပြောင်လို့ကကိုတော်ဂိယုနာမိရရဲ့စာအုပ်ထုတ်ဝေရာမှတီရောင်စုတဝန်းလုံးမွတ်စလင်အနေရဲ့ကိုတတိထားမိပါတော့ရှင်ဒီဖြစ်ပြမှန်လေးကိုမေဃဝတိအရှင်နာရဒဆရာတော်နဲ့စာရေးဆရာဒရိုက်တာဆရာကြီးရွှေလုံးပြောင်လို့ကကိုတော်ဂိယုနာအမိရရဲ့စာအုပ်ထုတ်ဝေရာမှတီရောင်စုတဝန်းလုံးမွတ်စလင်အနေရဲ့ကိုသတိထားမိလာပါတော့လေရှင်သွေးနဲ့ရေးတဲ့စာကိုတော့ဂိယုနာစာအုပ်များကြောင့်အမျိုးသားကြီးစိတ်တဲ့နိုးကြလာကြတဲ့ယဟန်ရှင်လူပြည်သူတွေဟာအမျိုးသားဥပဒေကိုပဲကဲ့တင်ရှင်အဖြစ်ညှို့တလင့်နဲ့ဖြစ်လာကြပါတော့လေရှင်အမျိုးသားဥပဒေကိုတရားဝင်ဖော်ပြပြီးပြည်သူတွေနဲ့မိတ်ဆက်ပေးသူကတော့စာရေးဆရာကြီးနှစ်ဖက်လှကြော်တွင်ပဲဖြစ်ပါလိမ့်ရှင်ဆရာကြီးဦးကျော်တွင်ဟာရဟန်းဘဝမှာတက်ကြသီဟဓမ္မစရိယဇေယျယံကနဓမ္မရိယသာသနာဒဇသီရိပဝနာဓမ္မစရိယဝေဓုဂုံများရရှိခဲ့သလိုလူဘဝမှာမဟာဝိဇာဘွင့်နဲ့အထက်တန်းရှိနေဘွင့်များကိုလည်းရရှိခဲ့တာမို့သူရရှိထားတဲ့လောကီပညာပွဲလောကုတ္တရာပညာပွဲတို့ကိုအကြောင်းပြုပြီးနှစ်ဖက်လှဥကြော်နေဆိုတဲ့ကလောင်မီပေးခဲ့တာပဲဖြစ်ပါလေရှင်ဆရာနှစ်ဖက်လှဥကြော်နေဟာဘာသာရေးစာပေများရေးသားတဲ့အပြင်တက္ကသိုလ်ကျောင်းတွေမှာလည်းဘာသာရေးစာပေဟောပြောပွဲများဟောပြောခဲ့ပါလေဟောပြောပွဲများဆရာစခန်းများရင်ကြီးမှုကျင့်တန်းများအဘိဓမ္မာသင်္ကေတများမှာအမျိုးသောဥပဒေအကြောင်းထည့်သွင်းဟောကြားခြင်းလို့အမျိုးသောဥပဒေဆိုတဲ့နာမည်ကိုကြားမှုသူတိုင်းမျိုးသောဥပဒေရဲ့တန်ဖိုးကိုသိရှိခဲ့ကြပါတော့ရှင်။အာနာသိအစိုးရလက်ထက်မှာသာသနာထွန်းကားပြန့်ပွားရေးဌာနညွှန်ကြားရေးမှူးချုပ်နေဖြစ်ဥပဒေပညာရှင်တဦးလည်းဖြစ်လို့
အာနာသိအစိုးရလက်ထက်မှာသာသနာထွန်းကားပြန့်ပွားရေးဌာနညွှန်ကြားရေးမှူးချုပ်လည်းဖြစ်ဥပဒေပညာရှင်တဦးနဲ့ဖြစ်နေလို့စိတ်ရှိလက်ရှိမဟောကြားနိုင်ခဲ့ပေမဲ့ဆရာတက်လှန်တန်များကြောင့်တန်ဃာတို့များနဲ့လူငယ်လူဝင်များဟာအမျိုးသားစိတ်ကြမ်းများမျိုးကြားလာကြပါလေ။အမျိုးသားဥပဒေတရားတော်များကိုအမွေဆက်ခံဟောကြားသူနောက်တဦးကတော့ဝင်းသားမြို့ဓမ္မပုဂ္ဂိကအမျိုးသားဤဘာရီဆရာတော်အရှင်ဝီရသူလေးဖြစ်ပါလေရှင်။အရှင်ဝီရသူဟာမန္တလေးမစိုးရင်တိုက်တင်မှာတက်ကြသည်ဟာဓမ္မစရိယဘွဲ့လူရဲ့စူးစမ်းရင်1969ခုနှစ်ကစတင်ပြီးအမျိုးသားရေးတရားများဟောကြတာစတင်သားတန်ခိုးငယ်များကိုစတင်စီရင်ခဲ့သူဖြစ်ပါလေရှင်။ဝိုင်းနံမဲအရင်ကအရှင်ဝိစိတ်တာဖြစ်တော်နဲ့2000ခုနှစ်မှာဝီရသူမစိုးရင်ကနောင်အမည်နဲ့ထေရဝါဒတိုက်ပွဲစာအုပ်ကိုရေးသားခဲ့ရမှာအရှင်ဝီရသူအမည်ထင်ရှားလာခဲ့ခြင်းဖြစ်ပါလေ။အရှင်ဝီရသူဟာ2003ခုနှစ်တွင်မှအမျိုးသားရေးတရားများနဲ့လည်းဟောကြားရင်းအမျိုးသားဥပဒေလိုအပ်နေကြောင်းထည့်သွင်းဟောကြားရမှာဗုဒ္ဓဘာသာဝင်တန်ဃာတို့နဲ့လူတို့အကြားထောက်ခံမှုများပြီးရေပန်းစားလာခဲ့ခြင်းဖြစ်ပါလေရှင်။အမျိုးသားဥပဒေဘာကြောင့်လိုအပ်တယ်ဆိုတာကို2000ခုနှစ်မှာဖြစ်ပွားခဲ့တဲ့မုံရွာမြို့နယ်အလုံးတိုက်နယ်မှာဗုဒ္ဓဘာသာမြန်မာမိန်းကလေးမတ်စုစုလက်အသက်ခံရမှုကညှိုးဆူသွားခဲ့တာပဲဖြစ်ပါလေရှင်။ဗမာမိန်းကလေးမတ်စုစုလက်ဟာအလုံးတိုက်နဲ့ရွှေတရားရက်နေမူလာတန်းကျောက်ဦးဆရာကြီးဦးလှမြက်အလဲတန်းပြဆရာမဒေါ်ဆန်းဤလူရဲ့စဒုဒ္ဓမြောက်နုညာသမီးဖြစ်ပါလေရှင်။1982ခုနှစ်မှာမွေးဖွားပြီး1998ခုနှစ်မှာအိမ်အောင်ကြတာ2000ခုနှစ်မှာအသက်ခံလိုက်ရတာပဲဖြစ်ပါလေ။